ိတိတမရှင်ရှင်ရဲ့အကြောင်း7မျိုးထဲမှာသီလနုစတိမြေသီလရဲ့မကျိုးမပြတ်ပုံသတ်ရှင်းဖို့ဆင်ခြင်ရတဲ့အခါမြစ်တိအာရဝန္တာရဲ့ပိဋိအကြီးကျယ်ဖြစ်လာတယ်ဆိုတာပေါ့လေဟောတော့ပါတယ်သီလတကယ်အရေးကြုံတဲ့အခါမှာတိတ်ကိုအားကိုးရပါတယ်အကူရကုန်လေပြောနေတဲ့တော့ကာလကအမျိုးသားတယောက်ဘုရားတရားကြားလာပြီးတော့သတ္တရည်နဲ့သတ္တဘုရားရှင်လို့ကြသဝကဉာဏ်ကြီးပွားပြီးတော့ယဟန်ဖြစ်ခံယူယဟန်တရားကြီးရှင်း300မှာဒီကဏ္ဍဆဲဆဲပေါ့ဒီကဏ္ဍဆဲဆဲလေးမှာကုတိလကိုရှင်မြင်လို့သိတဲ့အားရတဲ့ပိဋိကြီးဖြစ်ပြီးယဟန်နာအတိအဲဒါရှင်းတော်တာလေးသာသာလေးအတူချုပ်ပြီးတော့ပြောပါမယ်ကျောင်းရောင်လေးတစ်ခုမှာအဲဒီဘုဘောင်ရောက်တဲ့အချိန်သမဏတမခေါ်တဲ့ကိဋ္တာငြိမ်းချမ်းတရားတွေယူတည်တဲ့စိတ်ဆက်ဆက်နဲ့သုံးလောက်ရထားပြီးတော့အထုတ်နေသူကတော့လောကဒေါသအဆိုင်ရဲ့ကိဋ္တာတွေယောပါပြီးတော့နောက်ဆုံးကင်းပြအောင်ဆွေးညော်ခြင်းနဲ့အထုတ်တယ်သူရဲ့မကြီးခေါ်မလားအဲညီငယ်ရဲ့ဇနီးပေါ့ပြည့်ညီရဲ့ဇနီးကအင်းကနေပြီးတော့သူအပ်ခဲ့တဲ့ပစ္စည်းတွေရလို့တဲ့အနေနဲ့လောဘကြီးဖြစ်နေတယ်။ဒီကိုယ်တော်ကြီးတာသနာဘောင်မပြောလို့ထွက်လာရင်ပစ္စည်းတွေခွဲဝတ်ပေးရတော့သူတို့မှနည်းပါးပေါ်ရရှိတယ်။အကုန်လုံးအပိုင်ကြီးကျင်လာနဲ့ကိုတော်ကြီးကြီးကိုလူသားသမားတွေလှုပ်ပြီးတော့အသက်ခိုင်းတယ်။ဒေါသကြီးဖြစ်ကြတယ်။ဒါတော့ဆိုးတယ်လောဘဒေါသကြီးဆိုတာ။အဲ့တော့သူတော်သမားတွေဟာသွားရောက်ပြီးတော့ဝိုင်းတဲ့အခါကုတော်ကြီးတင်းလုံးတဲ့ကျောင်းလေးဝိုင်းတဲ့အခါသူ့ကိုတတ်မယ်ဆိုတဲ့အချိန်လေးတွေတော့ခဏတိခါမှာဘယ်မှမပြေးပါဘူးဒါပဲနဲ့မရဘူးလူဆိုတာဒီမှာအမကံကြမရှိဘူးတဲ့ဒါတော့အမကံကြမရှိဘဲနဲ့တော့ဒါတော့ခွင့်လွတ်လို့ဖြစ်ဘူးတဲ့ဒါနဲ့သူကအမကံကြပြေးလိုက်ပါတယ်အနည်းမှရှိတဲ့ကြောက်တုံးတစ်ခုကိုယူပြီးတော့ပေါင်နဲ့ချောင်းလို့တခါလေးရိုက်ချိုးပလိုက်ဟုတ်ကြောင်းလို့ပြောသွားတယ်ဆိုတော့ဘယ်လောက်များနာမလဲဆိုတော့စဉ်းစားပေါ့အဲ့ဒီရဲ့နောက်ပိုင်းမှာသီလနဲ့စပြီးတဲ့သူရဲ့ထူးခြားချက်တွေခါတဲ့တမဖြစ်သွားတယ်အဲ့တော့သူမကြီးနဲ့သူနဲ့ကွာခြားကုန်လို့နှိုက်ရှင်ရှင်ပေါ့တရားကိရိတာကူရီရောကိုငြိမ်းဖို့ချမ်းသာဖို့ဘောဂကိရိတာတွေဖြည့်ပေးတယ်တော့အဲ့ဒါလေးရှင်ပေါ့သူသာသမားရဲ့ခဏသားတော့သိမှကြောက်လို့မဟုတ်ပါဘူးသူကြောက်တာတစ်ခုရှိတယ်။သူ့မှာကဉာဏ်တရားတွေအားလုံးလို့ကိစ္စမပြေသေးဘူး။ကိလေသာတွေရှိနေသေးတယ်။ကိလေသာတွေရှိနေတာကိုသူရုံဆက်ဆုံးနေတာ။သူ့ဘဝကို။ဒါတော့ဒီသာသမားတွေကရုပ်တရားတတ်လို့ထေသွားရင်ကိလေသာနဲ့တေးရတာ။သိဆက်ဆုံးစရာကောင်းတယ်ဆိုတာပေါ့လေ။အဲ့ဒီဘဝမျိုးသိပြီတဲ့ဆိုရင်ယောနဲ့ယောတော့တရားလေးရတဲ့အခါကိလေသာတွေကုန်တဲ့အခါသူတရားအထုတ်လို့လို့တာမြင့်တဲ့သဘောပါပဲခဏတိခါဖို့ရပါတော့ဒီမှာမေတ္တာရက်ခံတဲ့သဘောပါပဲဘုံလုံး၆လုံးကျိုးသွားတယ်ရိုးရိကျိုးသွားတယ်ဆိုတော့စဉ်းစားကြည့်ပေါ့ဘယ်လောက်များနာရှာမလဲဆိုတာသူယောဂီတွေတောင်းတော့ရှိသေးတယ်ဆိုကြဘုံလည်းကပူဒီနာပူညာထုံကျင်းစသည်ပေါ့လေအဲ့ဒါဒီတော့မှတိခါနိုင်ဘူးဆိုကြရွှေ့လိုက်ကျင်းလိုက်ကြောင်းလိုက်မျိုးမျိုးလုပ်နေတာပါလေ။အဲ့ဒါမျိုး။ဆရာမျက်စိဖွင့်ပြီးတော့ဟိုကြည့်ကြည့်ကြည့်လိုက်။အချိန်ကလည်းပဲကြာခဲ့ကြာခဲ့ဆိုပြီးတော့တွေးလိုက်ပါဒီမျိုးဖြစ်နေတာ။အဲ့ဒီပေါင်လျှောင်းကျိုးတဲ့ဒဏ်ရာနဲ့အခုတရားထုတ်လို့ပေါ်တဲ့ခံစားမှုနဲ့ရှင်းကြည့်ပေါ့ဘယ်လောက်များမလဲဆိုတာ။ကုလိုကြီးကြည့်ခံစားတယ်။ဒီကွာလည်းပဲတရားရှိမှနေတဲ့ပုဂ္ဂိုလ်ကြီးဆိုတော့မြဲပြမှတ်နေတာ။နာတာလေးလက်မှတ်မှာပေါ့အချက်ပေါ်တာလည်းမှတ်မှာပေါ့။ဘယ်လောက်များနာရှာမလဲဆိုတာပေါ့။တတိမလို့ဘူး။တတိယလေကအဲ့ဒီတတိကဖြစ်လာနိုင်တဲ့ကိလေသာကိုသူကတားထားတာ။ကိလေသာကြီးကိလေသာအရင်းတွေကိုသူကတားတာပေါ့တတိနဲ့တားတဲ့။အဲ့လိုတားတော့မှသူကဆင်းရဲနေမိမိရရမ်းပြတဲ့ချိန်ကစပြီးတော့အခုအထိရမ်းတည်လာတယ်။ကျုပ်ဖြစ်တာများရှိသလားဆိုတာပေါ့။ဘာမှသူ့မှာဒီလမှာအနာအဆာမရှိအကုန်လုံးရှင်းနေတာဒ
ီလစင်ဒီလစင်စင်ကြတာတည်းကိုဝင်တာလိုက်တာတိတ်ဝင်တာလားပီတိကြီးစားပြီးတော့ခါတဲ့အကြီးကျယ်ဖြစ်တာပီတိကြီးဖြစ်သွားရင်သူခံစားရတဲ့ဝေဒနာတော့တနည်းနည်းနဲ့ရော့သွားတာပဲဆက်သွားတာပဲအခုယောဂီကြီးနည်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 းအားထုတ်လို့ဝေဒနာတွေကကျော်သွားပြီဆိုလို့ရှိရင်နှစ်တည်းအားရပီတိကြီးဖြစ်လာတဲ့အခါသိကောင်းပါဝေဒနာ ਈ တက်တက်ရှိပြီးတဲ့အခါမျိုးမှာပဲဝေဒနာမရတာကိုကောက်နေတာပဲဘာမှမမှုတော့ကြောက်တော့အဲဒီဖြစ်လာတဲ့ပီတိတွေကိုပဲသူရှိတာပဲနှစ်သိမ့်နဲ့နှစ်သိမ့်နဲ့အားရတယ်အားရတယ်ဆိုခဏချင်းပဲခန္ဓာကိရိယာကဘုမှာရနာဖြစ်သွားတာကတီလာနဲ့ဘလောက်အကူရတယ်ဆိုတော့ကြည့်ပါတီလာဆင်းရင်တော့ပီတိကြီးဖြစ်ပီတိကိုဆက်ရှိတဲ့အခါကျတော့ဥပဒနာညာအရှင်းရှင်းတက်ပြီးတော့နောက်ဆုံးရနာဖြစ်သွားတာဒါတော့စိတ်ငြိမ်တက်ပြီးတော့ဝိပဿနာချမ်းသာမချမ်းသာကိုချမ်းသာရလိုတဲ့ပုဂ္ဂိုလ်များသီလတွေပေါ့လေဆိုရင်မြဲသာမသိရေးပြောတယ်သီလမြဲနေနေတရားထုတ်လို့ဉာဏ်နေနေသမာဓိရှိလွယ်နေနေဉာဏ်ပွင့်နေနေပဲသိရေးပြောတယ်မှာတကယ်ရေးကြုံတဲ့ခါကျတော့သီလအကြောင်းပြုပြီးတော့တရားဓိဋ္ဌိရသွားတဲ့ခဏချင်းလေးပဲသိအားကိုရတာသီလဘာမှလည်းဝင်နေတာမဟုတ်ဘူးသီလအားပါပဲသာမဏေတားစီထားပြီးတော့တရားလူရင်ဆိုလို့ရှိရင်တရားတဲ့ဟူစီကကြောင်းနေရတာပါဆယ်ယံဆယ်ကလေးပြီးတော့နောက်တစ်ခုကကြာကနုစတိမိမိဒီကဆုံးကျဲမှုဘာမထတအောက်မေ့ရှင်ကြီးတော့လည်းပဲစီတိတွေဖြစ်ပွားစီပါတဲ့ကြာကနုစတိဘာဝနာပွားခြင်းဖြင့်နှစ်တရားတဲ့စီတိတွေဖြစ်ဖို့ဆိုတာဒီလိုဒါနကုသိုလ်မှုပြုတဲ့အခါမှာပါရမီမြောက်ဒီဝေချေကောင်းကောင်းနဲ့ကြည့်မှလည်းပဲစိတ်သိအားရဲ့ပြည်ပြည်ကြီးပွားလို့ဖြစ်ပါတယ်။ပါရမီမြောက်စရာမိမိရဲ့ကိုယ်ကျိုးနဲ့နဲ့မှာငက်ွက်မှုရှိပဲနဲ့။မြတ်ချမ်းသာစီရင်ကျုံခါ၎င်းဘဝလူမြောက်ဘဝမှာဘဝဆင်းရဲခြင်းမှာလူမြောက်ပါရခြင်းကျုံခါ၎င်းရည်ပြော်ပြီးတော့ပြည့်ရတဲ့ဒါနကုသိုလ်မျိုးသာပါရမီဒါနမြင့်တဲ့ဒါနလို့ဆိုနိုင်ပါတယ်။မြင့်တဲ့စာကားလို့ဆိုနိုင်ပါတယ်။သူကတော့ဒုဗိကကာလခေါ်တဲ့အစာရည်စာကောင်းပါနမတဲ့ဒီဒီများထိုက်လာပြီဆိုရင်ကိုယ်ရှိတဲ့ပစ္စည်းတွေမုံမြတ်တဲ့ပစ္စည်းတွေပေါ့သတင်းသုံးပေါ်ရင်ရှိရတဲ့အခါမျိုးဟောဒီလိုခါမျိုးတောင်ပေါ်ကဆက်ဆက်ပါပါမုံမြတ်နဲ့ထားပြီးတော့လူနိုင်တယ်ဆိုတာပေါ့ဝင်တာရတာလူတွေဖို့ရဆိုလို့ရှိရင်အဲ့ဒီလိုဒုဗိကကာလမျိုးမှာဒီလရှိတဲ့ပုဂ္ဂိုလ်တွေသူရရှင်းနေပြည့်စုံတဲ့ပုဂ္ဂိုလ်ကိုလှူရတာပါ။အဲလိုအလူဒါနာမျိုးစဉ်းစားလိုက်လို့ရှိရင်သိပီတိတွေဖြစ်တာ၊အာယိပီတိတွေဖြစ်တာ။ဒီဥကျောင်းကအပြယဒုက္ခသာမဏေမင်းဟာစိတ်တိုက်တုံတောရဲမှာဝင်ကြည့်ပြင်းနေတော့ရှားပါတဲ့အခါပေါ့လူနှစ်ယောက်နဲ့မြင်းသုံးယောက်စားပါ။စားဖို့ပြင်းနေတော့မှလူကပုဂ္ဂိုလ်ကြွလာတာနဲ့ဟုတ်တယ်လှူလိုက်တာသူလှူတဲ့ပစ္စည်းတွေထဲမှာဆိုလို့ရှိရင်အဲ့ဒီခါလှူရတာတော့ဝင်လာတာမရှိဘူးတဲ့တိတ်ဝင်လာတာပဲတဲ့မှာဆက်ကြတာဒီမှာမှတ်တမ်းကြီးကြည့်ရပါတယ်လို့ဖတ်ချက်ကြီးကြည့်ရပါတယ်လို့ဆက်ကြပါပါဖြစ်တဲ့အခါမျိုးမုံမြတ်များထားပြီးတော့များလှူရမယ်ဆိုရင်တိတ်ပီတိဖြစ်တာအဲ့ဒီလိုပီတိဖြစ်နေတော့အောင်စွန့်ကျဲပြီးကနဲ့စာကကိုအာယုံပြုမိလို့ရှိရင်သိပြီးတော့ပီတိကြီးဖြစ်တတ်တယ်လို့ဆိုပါရဲ့အဲ့လိုနည်းနဲ့လည်းပဲပီတိကြီးဖြစ်ပွားစီပါတဲ့ဒီချက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးများကိုယ်တွေလေးတွေထည့်ပြီးတော့ပြောချင်ပါတယ်ဒါပေမဲ့လို့အချိန်ကမလုံလောက်တာနဲ့ဟုတ်လို့မပြောတော့ပါဘူးရှင်ကျုပ်ကတော့လာရောက်ပြီးတော့အာထုတဲ့ယောဂီများဒီကပြတ်ပြီဆိုရင်တရားကလည်းပဲအချိန်လေးကကောင်းတယ်ဆက်အားထုတ်လို့ရှိရင်တရားကြီးပြည့်စုံသွားနိုင်တယ်။ဒီကလည်းပဲဆက်เสียမှရှိ။ဟိုလုံခဲ့တဲ့နှစ်တရားပေါ်ဒီခုတော့ပေါ်ပါလေ။အဲ့တော့ဘာလို့ ਆ လဲဆိုတော့သူတို့ကိုကြိတ်ပြီးတော့ပေါ်ဒီကမ္ဘာထဆရာကြီးကစီးထောက်ပါလေ။စီးထောက်တော့တရားများရသွားပြီ။ပြည့်စုံသွားပြီဆို။အိုးတိတ်ဝင်တာတာပဲခါလေ။ရှားပါတဲ့ပုံကိုကြီးထောက်ပါလိုက်ရတာဆို။တရားတွေနေရာကျဆိုတိတ်ဝင်တာလေ။သာကနုတိဘာဝနာပါဝနာကြီးပွားတာ။ဒါတော့အဲ့ဒီလိုပုံကိုကြီးကိုပဲတရားခက်ခဲမရှိရအောင်ဆိုပြီးတော့ငွေမတည်ပြီးတော့ပေါ့လေဆ
ောင်ရွက်လို့အောင်မြင်တဲ့အချက်ကလေးပေါ့လေဘုန်းကြီးကိုယ်တော်ရိုက်ရှိပါတယ်ဒါလေးသိဝင်သွားတယ်ဒါလေးရှားပါတဲ့ပုဂ္ဂိုလ်ကြီးဒီလိုတရားနဲ့ပတ်သက်ပြီးတော့ခက်ခဲကြုံနေတဲ့အခါမှာအပြည့်ကြီးရောက်ရပြီဆိုသိဝင်သွားတာဒါမှအဲပြီးတော့ဒေဝဒေဝတာလုသတိဒေဝတာလုသတိဆိုတာကတော့သူ့အတိုင်းပါလာကြရင်လက်တွေကိုဖမသတိရခြင်းဆိုတာလည်းဒီလိုပြောပါပါပဲဒါပေမဲ့ဒီလိုတော့မဟုတ်ပါဘူးဒေဝရလက်ပြည်လောကဇမတိလောကရောက်နေကြတဲ့ထက်တန်းစားပုဂ္ဂိုလ်ကြီးဟာအလေကားသူရောက်နေကြတာမဟုတ်ဘူးအခြေခံကောင်းတာပြီးကောင်းကျိုးရဆိုးတာပြီးဆိုးပြီးရဆိုတဲ့ဒီလိုတတ္တတရားရှိကြတယ်တတ္တတရားအခြေခံပြီးတော့မကောင်းတာတွေရှောင်ရှားပြီးတော့ကောင်းတာတွေဆောင်ပွားကြတာဒါနကုသိုလ်တွေလုပ်ကြတာသီလတွေစောင့်ကြည့်ကြတာတည့်တည့်တို့မြင်ပြီးတော့ภาวนาတရားတွေအားထုတ်ကြတာဒီလိုတတ်တာသီလအစရှိတဲ့ကုသိုလ်ကျိုးတွေကြောင့်သူတို့ဟာနတ်ပြည်လောကဇမပြည်လောကရောက်ကြရတာသူတို့မှာတတ်တာသီလအစရှိတဲ့တရားတွေရှိတယ်လို့ငါမှလည်းပဲသူမှလည်းပဲဒီတရားတွေရှိတယ်ဒီတရားတွေမသေးလားဆိုတတ်တာမသေးလားသီလမသေးလားဘူးအခြားအခြားကုသိုလ်တရားတွေလည်းမသေးလားဆိုပြီးတော့ပေါ့လေနတ်တွေရဲ့နတ်တွေမှာရှိတဲ့သီလတတ္တတရားအစရှိတဲ့တရားတွေကိုတက်တည်ထူပြီးတော့ပေါ့လေသနမူလာယူပြီးတော့ကိုကိုကိုပိဋိတိဖြစ်အောင်ပေါ့လေရှင်းရင်လားဆက်ရှင်းရင်လည်းလူကြီးသိတဲ့ရတဲ့ပိဋိတိဖြစ်လာတတ်တယ်။ဒါကိုရှိမှပိဋိဖြစ်တာမရှိရင်ဖြစ်ဘူး။တတ်တာလည်းရှိမှသီလလည်းရှိမှအခြားခြားသကုတ္တတရားတွေလည်းရှိမှလည်းဒါမှဖြစ်တာ။တတိသဝုရိယတတိဓမ္မာရိပညာပေါ်လည်းဒါရှိ။ဘယ်နာဝတ်တာ။ဒါတော့ဥပသမနုစတိဥပသမနုစတိဆိုတာတိတိသာငိမ့်ပုံလေးကိုဆင်ញင်တာပေါ့တတ္တသာအနေနဲ့ဆိုလို့ရှိရင်ဥပသမဆိုတာတိတိသာလုံးဝငိမ့်တာနိဗ္ဗာန်လို့ခေါ်ရှိတာပါပဲနိဗ္ဗာန်ရဲ့တိတိသာဆင်းရဲဟိုဆင်းရဲကြီးငိမ့်ပုံပေါ့ဒီဆင်းရဲတဲ့အခါတိတ်အားရတယ်အဲ့ဒီအဆင့်မဟုတ်တော့မှတန်တရားတွေအားထုတ်တော့သမာပတ်နဲ့တိတိသာကြီးတော်တော်ကင်းကွာပြီးတော့တချို့များဆိုလို့ရှိရင်နှစ်ပေါင်း60နှစ်ပေါင်း80အရာတိတိသာရှိခွင့်ရဘူးဆိုတာပေါ့ဒီကဲကိလေသာပေါ်လာဘူးသမာဓိနဲ့တခါရဲ့သမာတထားတာမြဲတဲ့သူကသဏ္ဍာန်ဘာဝင်စားနေတာကိုအဲဒီလိုပုဂ္ဂိုလ်ရင်းမှာမြဲတဲ့စိတ်ကကြီးပြီးတော့ပိဋိတိဘယ်လောက်ဖြစ်နိုင်လဲဆိုတာစဉ်းစားကြည့်ပေါ့တာဝပြောနေအခုဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်ကြီးဤဝရဏတရားလေးကိဝိစင်ကြဲပြီးတော့စိတ်ကလေးတော်လေးတက်လာရင်လည်းဖြစ်လိုက်တာပိဋိရာကြီးဖြစ်တာပဲငါအရင်နဲ့မတူဘူးအရင်ကအပြင်လောကမှာဆိုရင်လက္ခဏာစိတ်ကြီးဘူပိုင်ကိုဖြေးနေတာအခုတရားနယ်ရဲ့ရောက်လာတဲ့အခါဖြေးလိုက်တာဆိုတာပေါ့လေတရားနယ်ရဲ့အေးပုံလေးကြီးပေါ့လေနည်းနည်းတရားဝင်ပြီးတော့အထုတ်ကြည့်လို့အေးပုံလေးကြီးပေါ့လေစဉ်းမြင်ကြည့်လို့ရှိရင်ပိဋိတွေလေးဖြစ်တာသိကောင်းတာတော့တကယ်တရားရလို့ခုမှတကယ်အေးတာလေးတွေများတည်ဘယ်လောက်များရှင်းရမလဲဆိုတာတွေ့ကြည့်ပေါ့အဲ့ဒီလိုကိလေသာငြိမ့်ပုံစဉ်းမြင်ပါမတ္တတအာယုပြုပြီးတော့လည်းပိဋိတွေဖြစ်ပွားစေရမယ်အရာနဲ့ပတ်သက်ပြီးတော့ပြောကြရည်အများကြီးရှိပါတယ်။ဥပဒနာနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့အပိပိတွေဆိုတာတမယ်နဲ့မပြည့်နေတဲ့အပျော်မျိုးချမ်းသာမျိုးပေါ့။ကာမဂုဏ်ပျော်ကာမဂုဏ်ချမ်းသာကပြန်စင်းစားတဲ့အခါမှာတိတ်ကောင်းလို့တော့မထင်ပါဘူး။ပူမာပဲနဲ့ကြည့်ရတယ်။ဒီတရားချမ်းသာမျိုးကပြန်စင်းစားတယ်ဒီပုံပြုနေတဲ့အားရဝင်ဖြစ်နေတယ်။စိတ်ကွာခြားတယ်ကွာ။ဒါမလို့ခိတိတာငြင်းမှုဟာကြံစည်သလိုရှိပြီးတိတိဖြစ်တယ်ဆိုတာဘုန်းကြီးတို့ဒါဒီလက်ခံတယ်ပြီးတော့နောက်တစ်ခုကလူခပုဂ္ဂလပြိဝတ္တနတာတဲ့ဒီဒေါသစွမ်းနဲ့စံတန်းတဲ့ပုဂ္ဂိုလ်လူခပုဂ္ဂိုလ်လို့ခေါ်ပါတယ်အဲ့ဒီပုဂ္ဂိုလ်မမြင်ဝဲရဘူးတဲ့ဘုန်းကြီးတို့ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ဟာပုဂ္ဂိုလ်ရဲ့စိတ်အစဉ်ဟာစိတ်ခင်တဲ့မေတ္တာတတ်ကမပါဘူးသူရဲ့သူတို့ရဲ့အကျိုးစီးပွားလိုလားတဲ့မေတ္တာတတ်ကမပါတော့စိတ်ကထောက်ကကကြီးရှင်းသူပြင်းမှုရှိဒေါသအစွမ်းနဲ့အမှန်တန်ကြမ်းတမ်းတာအဲ့ဒါလိုဒေါသအစွမ်းနဲ့ကြမ်းတမ်းတဲ့ပုဂ္ဂိုလ်ဟာကျုပ်သေးသေးတဲ့ပုဂ္ဂိုလ်တွေလည်းပဲကျူရီယာမှမသိဘူးတရားနာရမှမသိဘူးတရားထုတ်ရမှမသိဘူးဟုတ်လားအဲ့ဒါလိုဖြစ်နေတာအဲ့ဒီလိုပုဂ္ဂိုလ်တွေဟိုရှောင်းပါတဲ့ဒီလောကမှာဒေါသအစွမ်းနဲ့ကြမ်းတမ်းတဲ့ပုဂ္ဂိုလ်နိဗ္ဗာန်နေရတဲ့ပုဂ္ဂိုလ်တွေဘယ်လိုနေကြလို့ဘယ်ပြောနိုင်မလဲဘယ်ရှင်းနိုင်မလဲမြဲတမ်းသိရှင်းရရမှာပဲကွာအဲ့ဒီမျိုးအဲ့ဒီပုဂ္ဂိုလ်မျိုးဝေးဆောင်ကသာမပိဋိဖြစ်တာနောက်တစ်ခုကသိနေတာပုဂ္ဂလ
ေဝနတာဆိုတာသီနိတာပုဂ္ဂလဆိုတာအတောဇဗဟုလပုဂ္ဂိုလ်ပါပဲအတောဇဆိုတာမေတ္တာကိုပြောတာမေတ္တာတွေပြန်ပြောပြီးတော့ညံ့ညံ့ညောညောနဲ့စိတ်ထားတိမ်မွေးတဲ့ပုဂ္ဂိုလ်တဲ့စိတ်ထားတိမ်မွေးလို့ရှိရင်ကိုယ်မူရတဲ့တိမ်မွေးတော့တာပဲနှုတ်မူရလည်းပဲအများအပြားတိမ်မွေးတော့တာပဲဘုရင်ကတော့စိတ်ထားမေတ္တာတွေပြန်ပြောပြီးတော့ညံ့ညောတဲ့နှူးညံ့တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကအရေးကြီးဆုံးပါပဲအဲဒီပုဂ္ဂိုလ်နဲ့နိဒတ်လို့ရှိရင်အေးရယ်ပြည့်တယ်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ရွေးပြီးတော့အဲပေါင်းပါတဲ့အဲ့လိုပေါင်းလို့ရှိရင်ပြည့်တယ်ဖြစ်တတ်တယ်အဲနောက်တစ်ခုကတော့ပသဒနိယသုတ်သန္တာပိစ္ဆခဏတာဆိုတာဇာတိယတန်ခါယန္တာသုံးပါးရဲ့ဂုဏ်ကျေးဇူးတွေပေါ်ပြတာအထူးအားဖြင့်ဒီလိုလက်တွေ့ပြင်သုံးရတဲ့တရားတွေရဲ့ဂုဏ်ကျေးဇူးတွေကိုပေါ်ပြီးပေါ်ပြတာဒီပန်တရားအထုတ်ရှိရရနိုင်တဲ့အကျိုးတွေပေါ်လို့ဒါဒီပေါ်ပြချက်တွေပေါ့ဒီပေါ်ပြချက်တွေကိုအဲဆင်ញင်တာပေါ့ကြားလာပြီးတော့ဆင်ញင်တာဆင်ញင်ပြီးတော့ဆင်ញင်တာသောက်ကြည့်ပြီးတော့ဆင်ញင်တာဟောဒီလိုမျိုးတွေပေါ့အဲ့ဒါကြီးဆင်ញင်လိုက်လို့ရှိရင်အကျိုးတွေဒီကတော့တိတ်ပြီးတော့ပြည့်တည်ဖြစ်တာဘုရားယုံကြည်တဲ့ဘုရားသိယုံကြည်တဲ့ဘုရားဘုရားကုံတော်တွေအောက်ပြီးတဲ့တိတ်အားရတာတရားရဲ့ဘုံတော်တွေတန်ခါရဲ့ဂုံတော်လေးပေါ်ဒီကကြီးဒါဒီအာရုံပြည့်ရတယ်ရှင်တိတ်ပြီးတော့ဂုံတော်လေးမဟုတ်အဲ့ဂုံတော်လေးကိုပေါ်ပြတဲ့သုတ်တန်လေးပေါ်ဒီရှင်ရတာတိတ်ပြီးတော့ဒီဒီဖြစ်တယ်အဲ့ဒါဒီဒီဖြစ်ရင်အကြောင်းတရားပါပဲအဲ့နောက်ဆုံးကတော့တတ္တိမုတ်တတာဆိုတာသောရထိုင်ပြီးအောင်ရဖို့လေးမျိုးလုံးမှာနှစ်သိအားရတဲ့ဒီဒီကြီးဖြစ်ပွားစီဖို့ရာမြဲတာစိတ်ကိုင်းညွတ်ထားတာဒါအလေးပေးထားတာအလေးပေးပြီးတော့ကိုယ်လက်ဆိုင်ပြီးတော့ပေါ်ရလေးတွေပေါ်သေးလိုက်ပြီးတော့ရှိမှချင်းအားဖြင့်ဖြစ်နိုင်တဲ့ဒီဝရဏတရားတွေပယ်ထုတ်နေတော့ဒီဝရဏတရားတွေကျင်းလို့ရှိရင်တော့ပိဋိတွေဖြစ်တယ်ဆိုတာပေါ့လေအဲ့ဒီပိဋိတွေဖြစ်ဖို့ရပါတယ်တွားလည်းပဲအမှတ်ကလေးနဲ့ဤရလည်းပဲအမှတ်ကလေးနဲ့ထိုင်လည်းအမှတ်ကလေးနဲ့အိတ်လည်းအမှတ်ကလေးနဲ့နေရာဌာနလေးမှာပေါ့အမှတ်ကလေးပါနေတာဒါပိဋိဝိရိယသံဝဇ္ဇဉ်တွေအဲပိဋိသံဝဇ္ဇဉ်တွေဖြစ်ရေးအတွက်အမြဲတစေပေါ့လေဥစားပေးပြီးတော့ပေါ့မှန်တယ်တင်းရွတ်တဲ့စိတ်ကလေးတွေရှိနေတာအဲဒါကိုဆိုလို့ရှိရင်လည်းပိဋိတွေဖြစ်လာတတ်ပါတယ်တဲ့ဒါကနောက်ဆုံးအကြောင်းပါပဲဒီနေ့ပိဋိသမထဖြစ်ခြင်းရဲ့အကြောင်း၁၁မျိုးအဆုံးသတ်ဟောပြီးပါပြီဒီနေ့ဒါပဲတော့ကြောင်းဆိုရှင်လည်းပဲဖြေထားပါပြီ